ဒီဘုံ9နှစ်တုံညာ3ပေါ့နော်ငါမူချက်ကောင်းတယ်ဖောက်ဆက်ပေါ့နော်ဟောဖောက် function မပါဘူးပေါ့နော် speed နေမြန်ပါမယ် rpm ကအနည်းဆိုရင်900 rpm ပေါ့နော်အမြင်ဆိုရင်1800 rpm သူရဲ့ top r က900 rpm အနည်းမှာဆိုရင်90 Nm ပေါ့နော်သူက speed နည်းလေ torque များလေပေါ့နော်ပြီးတော့အမြင်1800 rpm နေမှာဆိုရင်45 Nm ပေါ့နော်ပေါက်ဖောက်မယ်ပေါ့နော်အပေါက်ဖောက်မယ်တစ်ဖောက်မယ်တန်ဖောက်မယ်အုပ်ဖောက်ဆိုရင်အုပ်ဖောက်စသွားနဲ့အတီးတွေလေးတွေဖောက်လို့ရပါတော့ဒီကြတော့စကူဆွဲမယ်ပေါ့နော်ဒီကြတော့အစုံ3အလေးချိန်ကတဆတော့กว่าတယ်ပေါ့နော်တဆကြော်တော့กว่าတယ်ဒါပေမဲ့တော့ 5.0 ပေါ့နော်